EPM mobile phone ပြင်ပြင်တင်တဲ့ကြောင့်လည်းတင်ကြားပေးတဲ့ hardware course မှာဘယ်လိုသင်ခန်းစာတွေပါမလဲဆိုတော့လေ့လာကြည့်ကြမယ်။ဖုန်းတစ်လုံးမှာပါတဲ့အစိတ်ပိုင်းတွေရဲ့အလုပ်လုပ်ပုံကိုနားလည်အောင်ကောင်းမကောင်းစမ်းတက်တက်အောင်စားထိုးလေးလေးတက်အောင်အရင်ဆုံးသင်ကြားရပါမယ်။အဲ့တော့မိတ်ဆွေက hardware course ကိုတက်ပြီဆိုရင်လည်းဖုန်းရဲ့ဖုန်းပုတ်ပေါ့ဗျာနော်ကျွန်တော်ဖုန်းကိုပြင်လိုက်ရင်ဖုန်းပုတ်ရှိမယ်။ဖုန်းပုတ်မှာပါတဲ့ component တွေအစိတ်ပိုင်းတစ်ခုစီကဘယ်တာဝန်ယူထားလဲဘယ်လိုအလုပ်လုပ်လဲပြီးတော့အဲ့ဒီစိတ်ပိုင်းတွေကဘလူးပြက်နေလားကောင်းနေလားအလုတ်ဆက်လုပ်နေစဲလားစားဖြစ်ဒေးဒေးအချက်လက်တွေကိုလေးအိုးနားလဲအောင်သင်ကြားပေးတယ်အဲ့လိုပဲ heat flow unit တွေအကြောင်းကိုရှင်းပြလို့ full timer တို့ chamber jaw တို့ power IC ကနေပြီးတော့ CPU ထိစနစ်တကျအောင်အောင်မြင်မြင်လဲလဲတဲ့နည်းတွေကိုပါသင်ကြားပေးပါလိမ့်မယ် IC တွေဘာကြောင့်လဲရလဲမလဲဘဲနဲ့ဘလူးပြန်ကောင်းနိုင်လဲ IC လဲတာအောင်မအောင် power မပေးဘဲဘလူးတိနိုင်မလဲစားဖြစ်ဒေးဒေးအချက်လက်တွေကိုအကျဉ်းတွင်ရှင်းပြပြီးမှာပါအဲ့လိုပဲအဲ့ဒီချက်တွေမိတ်ဆွေပါတင်ကြရမှာပေါ့နော်ဘယ်ပြချက်တွေကိုဘယ်လိုဖြည့်ရှင်းရမလဲဘာကြောင့်ဖြည့်ရှင်းရလဲဆိုတာကိုတင်ကြပေးတယ်ဘာကြောင့်လဲဆိုတာကိုနားလည်တဲ့အခါမှာမိတ်ဆွေကလည်းမိုဘိုင်းပြင်တဲ့အဲ professional တွေဖြစ် technician တွေဖြစ်ရရှိရက်တည်နိုင်မှာပေါ့နော်အဲ့လိုပဲဖုန်းကုမ္ပဏီတွေက service engineer တွေအတွက်တည်တံ့ထုတ်ပေးထားတဲ့ diagram ပုံတွေကိုဖတ်ပြီးတော့ဖတ်တတ်တယ်လို့နားလည်အောင်တင်ကြပေးတယ်အဲ့လိုပဲကိုပိုင် block diagram နဲ့ရေးဆွဲထားအောင်လည်းတင်ကြားပေးတယ်။တင်နန်းသားတွေကဖုံးပြပြန်မှလှုပ်ဆောင်အမယ်လုပ်ငန်းစဉ်အစဉ်အဆက်ကိုမိမိဘာသာနားလည်ပြီးတော့တွေးခေါ်သွားနိုင်အောင်တင်ကြားပေးတဲ့တင်နန်းပေါ့ဗျာနော်။ hardware course ကတော့အဲ့လိုပဲ professional mobile ပညာရှင်တယောက်တည်တင်တဲ့တည်ထိုက်တဲ့တင်ထောက်ကူပစ္စည်းတွေအားလုံးနဲ့တင်ကြားပေးတယ်။တည်တင်တည်ထိုက်တဲ့အချက်တွေအားလုံးကိုလုံလောက်တဲ့တင်ထောက်ကူပစ္စည်းတွေအစုံလင်းသုံးပြီးတော့တင်ကြားပေးထားတယ်။ဖုန်းအားလုံးဒီဘက်ကိုပြုပြင်နိုင်အောင်လုပ်ငန်းခွင်ဝင်ဖို့အစဉ်တစ်ဖြစ်တဲ့အထိလုပ်ငန်းခွင်ကဆရာတွေရတင်ကြပေးမှာလုံးလုံးစေအဲ hardware တင်တဲ့ဆရာတွေအားလုံးကလက်တွေ့လဲလုပ်ငန်းလုပ်နေတဲ့ဆရာတွေဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့ကအခွင့်အရေးကောင်းနေရမှာပေါ့ဆရာတွေရဲ့အတွေ့အကြုံတိတ်ကောင်းတဲ့အတွက်ကြောင့်တင်တဲ့ပြီးွားတဲ့အခါမှာနောက်ထပ်တန်းခွင်မှာထပ်တက်ခြင်းလဲအခါမဲ့ပြန်တက်လို့ရတယ်တင်တဲ့တော့ပြီးွားရင်မိတ်ဆွေတို့ကပြက်ခဲ့တင်တဲ့အချိုးရက်တွေပြက်ခဲ့တာပဲဖြစ်စေနားမလဲခဲ့တာပဲဖြစ်စေနောက်ထပ်တင်တဲ့တခုထပ်တက်ခြင်းလဲဆိုလဲအခါမဲ့တက်ခွင့်ရှိမှာပါအဲ့လိုပဲစာတွေးလက်တွေးနှမျိုးလုံးကိုတွဲပြီးတင်ကြပေးမှာပါကိုပိုင်တွေးခေါ်နိုင်ပြီးတော့ပြင်ဆင်တက်လာအောင်ကိုဖုံးတွေကိုပြင်တက်လာအောင်တင်ပေးပါပါနော်နေရတင်နေများများတက်တဲခိုးကိုအခါမဲ့စီစဉ်ပေးတယ်လစဉ်၄ရက်နဲ့၁၈ရက်နေမှာတင်နန်းခွဲရှိပါတယ်တင်နန်းပြီးဆုံးတဲ့အခါမှာတင်နန်းသားတွေကိုနောက်ထပ်တန်းခွဲကိုထပ်တက်ခြင်းနဲ့ဆိုရင်လည်းအခါမဲ့တက်ခိုင်းတလို့အင်တာနက်ကနေဆက်လက်တင်ကြမှုတွေထောက်ပံ့ပေးမှုတွေကိုလည်းပြုလုပ်ပေးနေပါတယ် Hello guys, some calls. My name is Wayne Fokuru again from codetomania.com. Today, ကျွန်တော်တို့ tag host နဲ့ပတ်သက်တဲ့တင်ကမ်းစာကိုဆက်သွားမယ်။အရင်တင်ကမ်းစာမှာကျွန်တော်ဒီအဆင့်ရောက်နေ tag host ကကရုံးဖြစ်သွားပြီ။ဒီမှာကရုံးဖြစ်သွားတဲ့အတွက်ကျွန်တော် Windows ရဲ့flash full screen လောက်ထားတယ်။အဲဒီလိုပဲ flash full screen တော့အပေါ်ဆုံးက flash ကလေးကိုဖြောက်တာ။အဲလိုပဲ Windows ရဲ့ feature node တိုင်တယ်ဆိုပြီးတိုင်တယ်ပါအောင်လည်းဖြောက်လိုက်တယ်။ Okay.ခုကျွန်တော်ကတင်ကမ်းသားဆက်တက်မယ်လား new tab ပေါ့ tab edit တိဆောက်တဲ့တင်ကမ်းသားဒါပေမဲ့ tab edit တိဆောက်တာရဲ့ပြီးတော့ကျွန်တော် list view တိဆောက်တာရဲ့သွားမယ် list view ကတော့မိတ်ဆွေတို့တင်ကြားပေးခဲ့ပြီမိတ်ဆွေတို့နားလည်မယ်လို့မျှော်လင့်နေအချိန်ချင်းချင်းရတော့နားလည်မှာတင်ကြားတယ် list view ရဲ့ base editor ကိုအသုံးပြုပုံနေတယ်ဒီကြောင့်မိတ်ဆွေတို့ပို့ပြီးအသေးသေးတည်ခြင်းလဲဆောက်ထဲမှာမိတ်ဆွေတို့ဖတ်လို့ရတယ်ဒီ queen နဲ့အတူမိတ်ဆွေတို့ဝင်မယ်ဆောက်ဝင်ထားတဲ့ဆောက်ထဲမှာဖတ်ပါအဲ့ထဲမှာလဲကျွန်တော်က theory တစ်ပုံနဲ့အဲတပီရှင်းပြပေးထားတယ်အဲ့တော့ကျွန်တော်အခုကဒီလို list view လေးသွားလုပ်မယ် internet ရယ် calendar ရယ် catalog ရယ်စသဖြင့်ပေါ့ဒီ list view ကဘယ်ရရမှာလဲ list view ကကျွန်တော်တို့မထူးခြားတော့ဘူးလွယ်နေပြီဒါပေမဲ့ဟဲ့ဒီ list view ကဘယ်ရရမှာလဲဆိုတော့ list view စီးရင်နေကကျွန်တော်တို့ android ဖုန်းနဲ့တုံးဖုန်း emulator တွေကို install လုပ်ထားရမယ့် application တွေရယ်စီးရင်အဲ့တော့ install လုပ်ထားရမယ့် application တွေရယ်နာမည်ပေါ့ဗျာ label ပေါ့ application label name ပေါ့အဲ့ဒီ level name နေအားလုံးကိုကျွန်တော်ယူမှာအဲ့ဒါကိုဘယ်လိုယူနိုင်လဲဆိုတော့ကျွန်တော် package manager ရဲ့အကူအညီကိုသုံးပြီးယူနိုင်တယ် package manager ဆိုတာကျွန်တော်တို့ android ဖုန်းတွေကိုဘယ် application ထက်ဘယ်ထက်မြတ် application အားလုံးရဲ့စာရင်းကိုပြုစုထားတဲ့ manager package manager သူကစာရင်းပြုစုပေးတယ်အဲ့တော့ package manager ကနေပြီးကျွန်တော်တို့ဒီ content ကျွန်တော်လိုချင်တဲ့ content တွေကို application level name တွေကိုဘယ်လိုယူလို့ရမလဲဆိုတော့တစ်ချက်လောက်ကြည့်ကြရမယ်အဲ့တော့ package manager အလုပ်လုပ်ပုံအရင်စပြောမယ်ဆိုကြပါစို့ကျွန်တော်တို့ကအဲ့ဒီ application လေး၈ခုကိုကျွန်တော်တို့ရဲ့ android ဖုန်းထဲကို install လုပ်ချင်နေဆိုရင်အဲ့ဒီ application ၈ခုက package manager ကိုဖြတ်သွားမယ် install လုပ်တဲ့အခါကျရင်အဲ့မှာတစ်ခုစီ install လုပ်တိုင်းမှာ
package manager ไอ้ application တစ်ခုစီရဲ့နာမည်အဲ့ဒီ application တစ်ခုမျိုးစီရဲ့ intern သူတောင်းထားတဲ့ application တစ်ခုစီမှာပါဝင်တဲ့ permission permission ပေါ့ဗျာနော်အဲ့ဒီ application တစ်ခုစီရဲ့ permission ပြီးတော့ကြတော့ application တစ်ခုစီရဲ့ launcher icon စသဖြင့်အားလုံးပေါ့ application တစ်ခုစီရဲ့ label name အဲ့ဒီမှာပါဝင်တဲ့ sub category အားလုံးကို package manager ကစာရင်းပြုစုပြီးမှတ်ထားတယ် okay good အဲ့တော့ကျွန်တော်တို့ကတစုံတစ်ခုရခြင်းပြီးစီးရင်အဲ့စီးရင်လေးအောင်မှာ label name လေးရခြင်းတာကျွန်တော်အခုအချိန်မှာဆို label name လေးရခြင်းချင်း icon လေးရခြင်းချင်းအဘယ်ဟာပဲရခြင်းရခြင်းအဲ့ဒီ package manager ကိုသွားပြီးတော့ package manager တောင်းဆိုလို့ရတယ်ကျွန်တော်ကိုဒီ android phone ထဲမှာရှိတဲ့ application စီးရင်ကိုပေးပါဆိုပြီးတော့အဲ့ဒီ package manager ကောင်မလေးကိုအာတွားပြီးတွားဆုံးလို့ရတယ်အဲ့ဒါဆိုသူကသူ့ရဲ့စီးရင်ထဲမှာရှိတဲ့ application စီးရင်ကိုကျွန်တော်တို့ပေးလိမ့်မယ် application စီးရင်တာလေးမကပါဘူး permission လေးသူအလုပ်လုပ်တဲ့အဲ launcher icon လေးအားလုံးပေါ့ဗျာတက်ဆိုင်နေမြတ်သူ information တွေအားလုံး package manager အမှတ်တမ်းတင်ပြီးဒါ install လုပ်တဲ့ application တစ်ခုစီတိုင်းရဲ့နော် okay အဲ့တော့ကျွန်တော်ကအဲ့လို application ကိုသူကစစ်ဆေးတင်တဲ့အချက်လက်တွေ information တွေအားလုံး package manager ကစစ်ဆေးပြီးမှတာလေအဲ့ဒီကျွန်တော် android phone ထဲကို application ကို install လုပ်ခွင့်ပေးတယ်အဲ့တော့ကျွန်တော်က package manager ကနေပြီးတော့ application label တွေကိုသွားယူမယ်ယူမယ်ဆိုတော့ကျွန်တော်ကနံပါတ်1က package manager ကိုလမ်းပြီးတော့ခေါ်ယူအသုံးပြုရမယ်ဒီအတွက်ကြောင့်ကျွန်တော်က package manager ကိုယူတဲ့နေရာ package manager ဆိုတဲ့ class ထဲက class ရဲ့ install object တိစောက်ပြီးတော့အဲ့ဒီ class ဒီ contacts ပေါ့ကျွန်တော်အလုံးလုံးနေတဲ့ contacts ကနေပြီးတော့ package manager ကိုလမ်းဖမ်းနိုင်တယ်ပြီးရင် package manager က install လုပ်တဲ့ application တွေအားလုံးရဲ့ label တွေသူအခြားဆရာတန်ဖိုးတွေအားလုံးကိုတင်ထားမှာဖြစ်တဲ့အတွက်ကြောင့် application တွေအားလုံးရဲ့ intern ကိုကျွန်တော်လမ်းယူမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ပြောခဲ့တယ်လို့ပဲ package manager ဖြစ်တဲ့ဒီကောင်မလေးက package manager ကစီးရင်တွေအားလုံးတူလောင်နေတဲ့မှာဟဲ့ဒီ intern တွေလည်းပါတယ် application တစ်ခုစီတိုင်းရဲ့ intern main intern ပေါ့ဗျာလောက်ဟောကျွန်တော်တို့က default ရှိတယ်ပြီးတော့main ရှိတယ်လေနော်အဲ့ဒီ main intern ဒီ main intern တွေကိုကျွန်တော်ကသွားယူမယ်တစ်ခုစီမှာ main intern ရှိတယ် main server check တတိထားပြီးကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ application တော့ဒီကထပ်ပြန်တဲ့ hosting ကျောင်း application ရဲ့ manifest ကိုလာကြည့်လိုက်ရင်စီးရင်းစရာတွေထဲမှာ intern အမျိုးအစားကနံပါတ်1ကောင်ဖြစ်တဲ့ဒီ main က dot main က intern main ဖြစ်နေတာမျိုးဆိုတွေ့ရတယ်ပဲကြည့်လိုက် intern main အဲတကယ်လို့နောက်ထပ် activity တစ်ခုပါနေရဆိုရင်ကျောင်းကအဲ့နောက်ထပ် activity ကိုဘယ်လိုကျင်ညာလဲကျောင်းအလွယ်ပဲကျင်ညာခဲ့အောက်မှာဒီလိုအဲ့လိုလာပြီးထည့်ပြီးကျင်ညာရင်ကျင်ညာဒါပေမဲ့ application တစ်ခုမှာဒါဆို activity နှစ်ခုပါလာပြီဥပမာနော်ဒါတစ်ခုအဲဒီကောင်ကတစ်ခု activity နှစ်ခုပါလာပြီဆိုနှစ်ခုလုံးက launcher ဖြစ်လို့မရဘူးနှစ်ခုလုံးက main ဖြစ်လို့မရအောင်အဲ့တော့တစ်ခုက main ဆိုရင်တစ်ခုက default ဖြစ်ရမယ် def a1 အခြားတန်ဖိုးတွေက default နဲ့ဝင်လို့ရတယ်က def a1 ဒီ default လို့ဝင်လို့ရတယ်အဲ့တော့ပြောချင်တဲ့အတိတ်ပဲကဘယ် application ဖြစ်ဖြစ်ကျွန်တော်တို့ရဲ့ android phone ထဲမှာ install လုပ်ထားတဲ့ midi application မဆိုဒီတွေက midi application မဆိုသူတို့မှာကျွန်တော်တို့က main ဖြစ်တဲ့ intern ရှိပြီလားmain intern ကကျွန်တော်တို့ဘာကြောင့်အရေးကြီးလဲဆိုတော့အဲ့ဒီတခြား intern တွေလည်း application တွေမှာပါနိုင်တော့မယ်တခြား activity လည်းအများကြီးပါနိုင်တယ်ဒါပေမဲ့ဘယ် activity ပါစတင်လုပ်ရမှာက application တစ်ခုရဲ့ intern main intern တစ်ခုပဲစတော့မှာအဲ့ဒီဒီ intern filter တွေက main intern ဖြစ်တဲ့ main intern နဲ့ head launcher icon တို့ကကျွန်တော်တို့ရဲ့ application ကို screen ပေါ်မှာပေါ်ပြသည်ချင်းဖြစ်ကိုသားပြူတယ်အခြား intern တွေလည်းရှိမယ်ဒါပေမဲ့တို့တွေက sub category တွေ sub intern တွေ main intern တော့မဟုတ်ဘူးโอเคๆဒါတော့မိတ်ဆွေတို့ကျွန်တော်ရှင်းလင်းရှင်းပြခဲ့ပြီးတခြားလေးဟိုဒီမှာ activity အကြောင်းတင်ကြတယ်ရအောင်เนาะ activity အကြောင်း activity life cycle activity မှာရှိတဲ့ဒီ permission ပေးတဲ့နေ့တွေဒီ manifest မှာကြီးညာရနေ့တွေအဲ့တော့ main intern တစ်ခုပဲရှိတယ်အဲ့တော့ဘယ် application မှာသူ main intern တစ်ခုပဲရှိရင်တော့ကျွန်တော်တို့ကအဲ့ဒီ main intern တွေကိုသွားယူလိုက်မယ်အဲ့ဒီ application တစ်ခု number 1 number 2စသဖြင့်ပြောပြအားလုံးရဲ့ main intern ကိုသွားယူလာမယ်ယူရနေရတော့ကျွန်တော် intern တစ်ခုတည်စာ action main ဖြစ်တဲ့ intern အားလုံးတော့action main ဖြစ်တဲ့ intern အားလုံးယူမှာလားဒီနေရာအဲ့တော့ပြောချင်တာ application အားလုံးရဲ့ action main ကိုယူမယ်ယူတဲ့အခါကျရင်ကျွန်တော်က intern တစ်ခုတည်စာပြီးတော့အဲ့ဒီ intern နဲ့လမ်းဖမ်းမယ်အဲ့ဒီ intern ကဘာအမျိုးအစားကိုလက်တင်ခံမှာအမှကြည့်လိုက် action main လို့ပြထားတယ်ကျွန်တော်စွန့်ရင်းနဲ့နည်းနည်းရှုပ်သွားပြီဒါပေမဲ့ပြန်ပြမယ် action main ဖြစ်တဲ့ intern တွေကိုပဲယူမှာအဲ့တော့အဲ့ဒီ Google Chrome ဆိုတဲ့ application မှာ activity ဘယ်နှခုရှိရှိကျွန်တော်တို့လိုချင်တာကကျွန်တော်တို့စိတ်ဝင်စားတာ action main ဖြစ်တဲ့ activity ကိုပဲစိတ်ဝင်စားရဆိုတဲ့ပုံပေါ့ Okay good အဲ့တော့ intern ကိုယူဖို့အတွက်ကျွန်တော်မျှားဖို့အတွက် intern တစ်ခုတည်ဆောက်လိုက်ပြီးပြီးရင်ကျွန်တော်ကအဲ့ဒီ intern မှာ category ထပ်ထည့်တယ် category ဆိုတော့ category ပဲအမျိုးမျိုးရှိရပြန်တော့ launcher ရှိတယ် default ရှိတယ်ကျွန်တော်တို့မှတ်ကြည့်လိုက်ရင် category ကဘာဖြစ်နေလဲ launcher ဖြစ်နေတယ်ကျွန်တော်ဆုံးမပြောလို့ပဲ activity နှစ်ခုရှိလောက်မှာနှစ်ခုလုံးက launcher ဖြစ်လို့မရဘူးဗျာနှစ်ခုလုံးမှာ intern filter ပါမယ်
ကုလုံးကလောင်ချတော့ဖြစ်လို့မရဘူးနောက်ကုလုံးတစ်ခုကအာတစ်ခုတည်းတာလေး application မှာ unique ဖြစ်ရမယ်လားဒီလောင်ချအာ activity တစ်ခုတည်းကဒါလေးလောင်ချဖြစ်ရမယ်အဲကြမ်းမှာကျွန်တော်ကဖုန်းနဲ့ဖုန်းမှာပုံနေရကျွန်တော် ဒီတင်ကန်းလာကကျွန်တော်ဟဲ့ဒီချက်ကိုလောက်သွားမှာအခုတော့ကျွန်တော်ကရှင်းပြခြင်းနေတာလည်းပြီးဆုံးသွားပြီဖြစ်တဲ့အတွက်ကြောင့်နောက်တင်ကန်းလာမှာကျွန်တော်ဆက်ပြီးတော့တွေ့ကြမယ်ကျေးဇူးများတင်ပါတယ် Wi-Fi ကိုလာပါ Go to media.com